အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တာအားလုံးမင်္ဂလာပါ Manchester United အသင်းကသူတို့အသင်းရဲ့ကစားမားတွေအပြောင်းအရွှေ့တွေလုပ်နေတဲ့အချိန်မှာအယောင်ဘက်ကိုဥတီနေရင်းနဲ့သူတို့ရဲ့တောင်ပံကစားမား Jadon Sancho ကိုရောင်းဖို့ပြန်ပြီးစဉ်းစားလာပြီဖြစ်တယ်ဆိုပြီးခဲ့တဲ့တနစ်ကျော်က Borussia Dortmund ကနေ Euro တန်း80ကျော်ထိပေးခဲ့ရပြီတနစ်ကျော်တနစ်ခွဲလောက်ထိလိုက်ခဲ့ရတဲ့ကစားမားက United မှာတောက်လျှောက်ရုန်းကန်နေရတယ်Sancho ဟာ Manchester United မှာတကယ်ကိုအားကိုးရမယ့် expectation အမြင့်ကြီးဖြစ်ထားပေမဲ့ Manchester United အသင်းဘက်က Jadon Sancho နဲ့ပတ်သက်လို့နှွေးရသည်မှာသူတို့လိုချင်တဲ့ပြောင်းရွှေ့ခြင်းမျိုးရရင် Jadon Sancho ကိုရောင်းချဖို့စတင်စဉ်းစားနေပြီလို့ဖော်ပြထားပါတယ် Sancho က Manchester United ကို2021-22ရာသီမှာပြောင်းရွှေ့လာပေါ့လေပြီးခဲ့တဲ့ရာသီနဲ့တနည်းပေါ့လေ2ရာသီရှိပြီပထမရာသီစရောက်တဲ့အချိန်မှာသူပရီးမီးယားလိမှာ29ပွဲကစားတယ်သူ3ဂိုးသွင်းပြီးတော့ပြိုင်ပွဲစုံ38ပွဲမှာ5ဂိုးပဲသွင်းတယ်အထူးသဖြင့် Manchester United မှာသူတောက်လျှောက် struggle ဖြစ်တယ်သူကအသင်းအတွက်အရေးပါတယ်ကစားမဆိုရတဲ့ share ပုံစံအရန်ပဲဖြစ်တာများတယ်ဒီနေ့ရာသီမှာလည်းသူက majority အရန်ဖြစ်နေပြီးတော့မှနောက်ပိုင်းရာသီပိတ်ခံဒီမှာပြန်ပါဝင်ခွင့်ရပြီးတော့ဒီရာသီ26ပွဲမှာပရီးမီးယားလိမှာ6ဂိုးနဲ့ပြိုင်ပွဲစုံမှာ9ဂိုးဆိုယူနိုက်တက်အတွက်200ဒီမှာ55ပွဲမှာပရီးမီးယားလိမှာ9ဂိုးပဲသွင်းပြီးတော့ဒါပြိုင်ပွဲစုံမှာသူ89ပွဲမှာ12ဂိုးပဲသွင်းတယ်ဆိုတော့သူ့ကိုဆန်ချိုကိုမန်ချက်စတာယူနိုက်တက်ခေါ်ခဲ့တဲ့အချိန်ဘရီရှာဒေါ့မန်မှာတွားကစားတဲ့ပထမ400ဒီမှာ104ပွဲမှာသူသွင်းကို38ဂိုးရှိပြီးတော့ပြိုင်ပွဲစုံ139ပွဲမှာသွင်းကို50နောက်ဆုံးရာသီ300ဒီကိုကြည့်ရင်ပထမရာသီဘွန်းဒစ်စီကာမှာနောက်ဆုံး300ဒီမှာ12ဂိုးရဲ18ဂိုးရဲပြီးခဲ့တဲ့နှစ်ကတော့18ဂိုးသွင်းပြီးတော့ပြိုင်ပွဲစုံမှာ13ဂိုးရဲသွင်းဂိုး20ရဲသွင်းဂိုး16ဂိုးသွင်းတယ်ဆိုတော့ဘွန်းဒစ်စီကာနဲ့ရှင်သူရဲ့ goal difference နဲ့ ratio ရဲအသင်းပေါ် impact ဖြစ်မှုရဲအားလုံးဟာ completely different ဖြစ်သွားတယ်ဒါ okay euro final မှာ penalty လွဲလိုက်တဲ့နောက်ပိုင်းအခြားသောပြဿနာတွေစိတ်ပိုင်းဆိုင်ရာတွေနဲ့နောက်ဆုံး Netherlands မှာတူးရဲလေ့ကျင့်ရရင် Erik ten Hag ကိုယ်တိုင်ကနောက်ပိုင်းမှာအသင်းကပြန်သုံးတယ်သူရဲ့ပြဿနာကဘာလဲဆိုတော့တကယ်ရည်သွေးမြင့်နဲ့ခြေစွမ်းရှိတယ် talent ရှိတာမှန်ပေမဲ့ consistent မဖြစ်သလိုတကယ်ကိုအားကိုးရမယ့်အဆင့်တန်းမရှိဘူးဖြစ်နေတယ် Jadon Sancho ရဲ့ပြဿနာကသူ့ရှေ့က United ပြည်သက်တွေက5ပွဲ6ပွဲ9ပွဲ10ပွဲလောက်မှ performance ကောင်းတပွဲလောက်ပြပြီးနောက်ထပ်10ပွဲလောက် missing ဖြစ်နေတဲ့ပြဿနာso sancho နဲ့ပတ်သက်လို့ manchester united ပြည်သက်တွေရောအသင်းကိုယ်တိုင် patient ကကုံသွားပြီ so အခုလက်ရှိမှာ manchester united ဘက်က jadon sancho ကိုသူတို့လိုချင်တဲ့ပြောင်းရွှေ့တွေရရင်23နှစ်သားကိုရောင်းထုတ်မယ်လို့ဆိုတယ်ဒီနေရာမှာ tottenham hotspur ရဲ့နီးပြတ်တိက jadon sancho ကိုစိတ်ဝင်စားလို့ spurs ကသူတို့ကိုတန်း90နဲ့ sancho ကိုခေါ်ချင်တယ်လို့ခေါ်ထားတယ် manchester united အသင်းရဲ့တောင်ပံကစားမားကို unai emery ကလည်းစိတ်ဝင်စားပြီးတော့ခေါ်ချင်တယ်လို့ဖော်ပြထားတယ်အမေရိကလည်း European Competition အတွက် Jadon Sancho ကိုလိုချင်တယ် Tottenham Hotspur ကလည်းဒါ Sancho ကိုသူတို့အသင်းအတွက်အားပြည့်ချင်တယ် Spurs ကဘာကြောင့်လဲဆိုတော့ Dejan Kulusevski ကိုအပိသက်မဝယ်ခဲ့ရင် Sancho နဲ့အားပြည့်ချင်တယ်ပြောင်းရွှေ့ကြီးကတန်း90 Spurs ဘက်ကပေးမယ်ဒါပေမဲ့ Manchester United က Jadon Sancho အတွက်တောင်းထားတဲ့ပြောင်းရွှေ့ကြီးကတန်း60တောင်းထားတယ်ပေါင်တန်း60ဆိုတော့ Sancho ကို Manchester United ကခေါ်ယူခဲ့တုန်းကဒါဘယ်လိုပြောမလဲလက်ရှိမှာ United ကိုဒါ United ကဆန်ချိုအတွက်ပြောင်းရွှေ့ကြီးကိုတကယ်ကိုအများကြီးပေးခဲ့ရပြီးတော့သူ့ကိုတကယ်ကို9နှစ်စာချုပ်နဲ့ခေါ်ခဲ့တာအဲ့9နှစ်စာချုပ်မှာအပူတစ်နှစ်ထပ်တိုးလို့ရမယ့်သဘောတူညီမှုအပါအဝင်တူတယ်အဖြစ် Jadon Sancho ရဲ့အပြောင်းရွှေ့ကယူရိုတန်း80လောက်ရှိတယ်ဆိုတော့အဲ့နေရာမှာသူတို့ဘက်ကတန်း80ဆို65 69 68လောက်တော့ရှိမယ် Manchester United က60တော့ကျွန်တော်အထင်တော့မရများတယ်ပေးခြင်းမှာပေးမှာကျွန်တော်အမြင်ပြောတာပါလေစပါဘက်ကမက်ဆီမန်ပေးတာက90ပဲအဲ့ဒါတော့မှအက်ဒရွန်အပါဝင်90ဒါအက်စတွန်ဗီလာအသင်းကအမေရိကလည်းမက်ဆီမန်ပေး 45+5 တန်းလောက်နဲ့90လောက်ပဲဖြစ်နိုင်တယ်ဒါပေမဲ့မန်ချက်စတာယူနိုက်တက်ကဆန်ချိုကိုရောင်းဖို့ဆုံးဖြတ်ထားတယ်ဆန်ချိုကိုရောင်းဖို့အတွက်လည်းအပြောင်းရွှေ့ကိုလက်ခံမယ်ဒါပေမဲ့အဲ့ပြောင်းရွှေ့ကြီးတွေသူတို့လိုချင်တဲ့ပြောင်းရွှေ့ကြီးကတန်း60ဖြစ်တယ်ဘယ်တင်စိတ်ဝင်စားမလဲစိတ်ဝင်စားတဲ့အသင်းကိုသူတို့ဘက်ကရောင်းချဖို့အသင့်မဲလို့ဆိုထားတယ်ကျွန်တော်အမြင်ပြောတာပေါ့လေ Newcastle United လို့အသင်းမျိုးကိုတွားပြီးတော့သူ့ဘဝကရီးယားကိုတစ်ဆင့်ပြန်တင်းပြီးတော့မှနောက်တစ်ခါ confidence အရန်ကောင်းတော့မှအသင်းကြီးတွေတချင်ထပ်ပြောင်းထားတာပိုကောင်းမလားပေါ့လေကျွန်တော်အမြင်ပြောတာနောက်တစ်ခုက तू က Manchester United မှာလောက်ခလာစားက3သိန်းကျော်တောင်ရတယ်3သိန်းခွဲတောင်ရတယ်ဆိုတော့လစားလည်းအရန်များတယ်သူ့အတွက် Manchester United ပေးထားရတဲ့လစားနဲ့ခြေစွမ်းနဲ့ဒီပြောင်းရွှေ့ခြင်းတွေက तू အများကြီးလုတ်ပြရအောင်မယ်
So club back at Dugo, Laza Le Show Channel Dugo Yang Lai, Piao Ji Le Yamis United got touching at the Bopi De Spurs ne Aston Villa say when Zani de Jarama Maguire will let Rubaga Tate and Tobu Loni Biro, Maguire so in Newcastle, Spurs ke Washane Aston Villa Athin in line. So Daro who lost the Sancho ye and Nitane, Yang Chodome Sure Jama, Alo Jesu de Mane.